Alam mengapa? Tuan dua cuci bahaya. Di ni macam mana? Puru shop mah pula lu yare. Shareu lemu cawu piu biapi mah piu bahaya. Nama je floating shareu, nama ni drop shareu, nama tu realistic shareu ni, nama lake shareu lu cawu sih biapi mah piu bahaya. Kena soin jangan dulu lagi oh cila yang ni. Pertama ujung ni ni floating shareu cawu sih biapi mah piu bahaya. Floating shareu sura piu situ ku. เลเรมาเมียวเนี่ยค่ะมาเอาการนี้ยี่ลีเปียนจ้าเนี่ยปองแซมยูขอบาร์เลยเอร์จันโอคุเลโลเซ่ดีคลาสสิกลูดัสเร่ดรีมิวบูเลโอเลียวจันโอเมียวเลยเดเอาพม่าจันโออี้ซาบิโอพันนิเมยี่พันนี้ค่ะมาจันโอเลียดคุขอไลเมปีวันจันโอเกรเดียนดูยูบาเมปีตัวจันโอเกรเดียนเอสไตมาเรดิเอเกรเดียนกูยูบาเมปีตัวจันโอ ยังงูจ้ารอเอาแค่ยังเถอะเอาแค่เงาเปียโนยังบ่เนาะที่เปียโนยังเถอะปูบีรอเย็นเนี่ยยังมีโอจันโอยุ่ยเช่บ้างไหมยี่กูยุ่ยเรื่องข้ามาเป็ดดอกข้ามาเมย์ยังซิสต์ดีมายุ่ยบ้างไหมยี่สุราเอาก็พิเศษยังเถอะปูเย็นเนี่ยยังเช่บ้างไหมเอาก็อันนี้ส่วนอันนี้เถอะปูเย็นเนี่ยยังเอาก็มีเคนเซนส่วนมีเคนเซนเถอะปูเย็นเนี่ยยังทำยุ่ยยับบ้างไหมสำหรับเมย์ยุ่ยเอง ตัวอัพพลายจีพีบีโร่ดีดีไซน์เนี่ยตีบีโร่ย่อเฉมุไม่ใช่อะไรเพี้ยดไปเออโอเคเนี่ยไรบีพี่ยินจันโอเกรเดียนเนี่ยจันโอเอฟซีดีชิสเซลเอาจันโอทาราเมพี่ยินจันโอเกรเดียนเนี่ยวายเลยตะคุจันโอพี่ไรเมพี่บีวายส่วนเองดีวายกูจันโอรู้ว่าคอนโทรล T ในวิโรทรานส์ฟอร์มจันนารุยูไลเมยูบีวายเทกันในวิโรชิฟกูพีวิโรจันนารุพิจารณาไปเมย์สอดีเนียมาจันนารุปูรุชอปซีซีบ่เนาะนาวไปวัชเชนิมาส่วนเนาะชิฟกูพีเรส่วนเองโปรโพชันพิจารณาไปเอเยโน่โอเวชันิมาส่วนเนาะบามามาไกเมเน่พีบีส่วนเรส่วนเนาะเดลโมยูโปรโพชันพิจารณาไปเนาะคับพิจารณาปองจันพิจารณาตัวยาไปเลยเมย์สอดีเนลีจันนารุปูรุชอปซีซีบ่เนาะนาวไปวัชเชนิมาส่วนเนาะชิฟกูพีเรส่วนเองโปรโพชันพิจารณาไปเอเยโน่โอเวชันิมาส่วนเนาะบามามาไกเ
ကျွန်တော်တို့ကလေးထဲမှာမြောက်နေရယ်ဆိုတော့ပုံစံမျိုးလေးရသွားပါပြီဆိုတော့အရင်လွယ်ပါတယ်ဒီကောင်ကတော့ ဒုတိယတစ်ခုကတော့ drop shadow ဖြစ်ပါတယ် drop shadow ကတော့ပစ္စည်းနဲ့ကျွန်တော်တို့ကချမ်းပြင်နဲ့ကတ်နေတဲ့ပုံစံမျိုးတွေ အပေါ်စီးကနေပြီးတော့ပစ္စည်းကိုရိုက်ထားတဲ့ပုံစံမျိုးတွေမှာအဓိကအားဖြင့်သုံးတတ်ပါတယ်အခုကျွန်တော်တို့ကဒရမီကိုဆက်ရှေ့တုပ်လေးတွေကျွန်တော်တို့ကချမ်းပြင်တစ်ခုပေါ်မှာစီချထားတယ်ဆိုတော့ဒီဟာလေးတွေကိုကျွန်တော်တို့ကသူတို့ကနေပြီးတော့เนาะရှယ်ဒိုးထွက်နေတဲ့ပုံစံမျိုးလေးလုပ်ချင်တယ်ဆိုရင်အခုရှိနေတဲ့ကျွန်တော်ဒီထဲမှာဘက်ရှော့ဆိုပြီးတော့ကျွန်တော်ဂရုပလိုက်အကုန်လုံးကိုစုဖွ
ပြီး သွား တဲ့ ခါမှာ ကျွန်တော်တို့ ဟာ အယောင် ကို ဒီ အောက်ခံ အယောင် ထက် ပို ရင့် တဲ့ အယောင် မျိုး ကျွန်တော် ရွေး လိုက် မယ် ပြီးရင် opacity တင် လိုက် မယ် ပြီးရင် ကို လို တလောက် size များ လी သူ က ပို ပြီး တော့ ပြန် လी size နဲ့ တယ် ဆို ရင် တော့ ပြတ် သား တဲ့ ပုံစံ မျိုး ဖြစ် လိမ့် မယ် distance ကို ကို လို 的လို ကျွန်တော်တို့ က အွှေ့ ပြောင်း ထား လို့ ရ ပါတယ် So distance အနေနဲ့ ကို ဘယ်လောက် ထား ခြင်း လဲ မြင်းများ ထား တယ် ဆို ရင် ရေး က ခက်ကြီးကြီး ခက်ရှည်ရှည် ဖြစ် သွား မယ် အဲ ဒါ ဆို ရင် तू က လေ ထဲ မှာ မြောက် နေ တဲ့ ပုံစံ မျိုး ရ သွား မှာ ပေါ့ เนาะ အဲ တော့ ကျွန်တော်တို့ က တော့ မြောက် နေ အောင် မျိုး မဟုတ် ဘဲ ਨੇ ကတ် နေ အောင် မျိုး လို ခြင်း တော့ အများ ကြီး မ တင် တော့ ဘူး ပြီး တော့ angle အနေနဲ့ ကျွန်တော်တို့ က စိတ် check ကို ဘယ် ရ နေ ပြီး တော့ ရေး ကို ကျ စေ ခြင်း လဲ ပေါ့ เนาะ ကျ စေ ခြင်း နဲ့ အတိုင်း လေး ကျွန်တော်တို့ က ရွှေ့ ပေး လို့ ရ တယ် ပုံမှန် အဖြစ် က out တက် တဲ့ ဘေးကို ပြင်းပြင်း ပဲ ကြာ တယ် ဟို နှစ်ဖက်ကို အညီ ကြာ ခြင်း လဲ ဆို ရင် တော့ distance ကို မ ထည့် နဲ့ ပေါ့ เนาะ distance ထည့် တယ် ဆို ရင် တော့ တစ် ဖက်ဖက်ကို လိုက် ပါ ပြီး တော့ sound သွား တယ် ပုံစံ မျိုး ဖြစ် လိမ့် မယ် ကျွန်တော် တော့ ဒါ မျိုး လေး ໃຊ້ ပြီး ဆို တော့ okay ဒါ ဆို ရင် ကျွန်တော် တို့ က drop shadow opacity ကနေ ပြီး တော့ ဟို မြင် ရ တဲ့ ပစ္စည်း တွေ မှာ ကြာ တက် တဲ့ ရိပ် ပုံစံ လေး ရ သွား ပြီ ဖြစ် ပါ တယ်
realistic shadow ကိုအသုံးပြုရမယ်ဆိုရင်တော့အဓိကသတိထားမယ့်အချက်လေးတော့ရှိပါတယ် realistic shadow ကကျွန်တော်တို့ကသူ့ရဲ့ငိုအရေးအစစ်ကိုကျွန်တော်တို့ပြန်ယူရဲနီးစနစ်တခုဖြစ်ပါတယ်အဲဒါကြောင့်မလို့ကိုယ့်ရဲ့ရိုက်ထားတဲ့ပုံမှာကျွန်တော်တို့ကငိုအရေးပါဝင်ရမှာဖြစ်ပါတယ်အဲ့ဒီအရေးကလည်းပေါ်လွင်မှုအတွက် background အဖြူရောင်မျိုးအောက်ခံကျွန်တော်တို့ကစက္ကူအဖြူစအဝစ်စဒါမှမဟုတ် vanilla စတခုခုပေါ့နော်ဒီလိုမျိုးခံရိုက်တာပို့လိုပါတယ်ဆိုတော့ဒီလိုရိုက်ထားမှသာလျှင်ကျွန်တော်တို့ကဒီအရေးကိုသူ့ရဲ့ original အရေးကိုကျွန်တော်တို့ကပြန်ယူလို့ရမှာပါကြတဲ့ဆိုရင်စပြီးတော့ကြည့်လိုက်အောင်ကျွန်တော်အခုဒီဒီဇိုင်းထည့်မဲ့ background file လေးအရင်ဖွင့်ထားလိုက်မယ်ပြီးတော့ရင်ကျွန်တော်ဒီဓာတ်ပုံ file မှာကျွန်တော်တို့ကတည်ရကျသက်ရက်နဲ့ဖြစ်အောင်ကျွန်တော်တို့ကပန်တူးနဲ့လီးပြီးတော့ဖြတ်လိုက်ပါမယ်ဒီမှာတော့ကျွန်တော်တို့ tutorial ပြတာဖြစ်တဲ့အတွက်ကြောင့်ပန်တူးနဲ့ထိုင်ပြီးတော့လီးပြမနေတော့ဘူးကျွန်တော်ကြိုတင်လီးထားတဲ့ပုံလေးရှိပါတယ်ဆိုအရင်ဦးဆုံးအနေနဲ့ကျွန်တော်ဘာလုပ်လဲလဲဆိုတော့ဒီပုံကိုကျွန်တော်တို့ကပန်တူးနဲ့လီးလိုက်တယ်ပေါ့နော် selection ကောက်ပြီးတော့ကျွန်တော်တို့က control shift j နဲ့ကျွန်တော်ဖောက်ထုတ်ပလိုက်တယ်ဆိုတော့ဖောက်ထုတ်လိုက်တဲ့အခါမှာသူကဒီဖနက် layer ကတသက် background layer ကတသက်ဖြစ်သွားပါတယ်ဆိုတော့ဒီကောင်ကိုကျွန်တော်တို့ကပန်တူးနဲ့ကောက် selection ဖြစ်သွားတဲ့အချိန်မှာ control shift j နဲ့ကျွန်တော်တို့ကဖောက်ထုတ်ပလိုက်တယ်ဖောက်ထုတ်ပလိုက်ရင်အခုလိုမျိုး layer နှစ်ခု꿰သွားလိမ့်မယ် background ကတသက်ဖနက်ကတသက်ဆိုပြီးတော့ဒီလိုမျိုးဖြစ်သွားမယ်ဖြစ်သွားပြီဆိုရင်ကျွန်တော်တို့ design လုပ်မယ် file တွေကိုကျွန်တော်ဆွဲယူပြီးတော့ထည့်လိုက်ပါမယ်ဆိုတော့ထည့်ပြီးွားရင်ကျွန်တော်ဒီကောင်ကိုသေးလိုက်ပါမယ်ကိုလိုချင်တဲ့အရွယ်စားကျွန်တော်တို့ကရအောင်သေးလိုက်မယ်သေးပြီးွားရင်ကျွန်တော်တို့ကြည့်ပါမယ်ဆိုတော့ဒီ layer နှစ်ခုဒီကျွန်တော်တို့ကတခါတည်း shift ဖြည့်ပြီးတော့ဆွဲရမယ်အကယ်၍ကိုကလက်တီဘာတွေလွတ်သွားမှာနည်းနည်းကြောက်တယ်စိုးရိမ်နေဆိုရင်ကျွန်တော်တို့ကဒီနှကောင်ဆက်လက်မှပြီးတော့ရင် group ဖွဲ့တာဖြစ်စေဒါမှမဟုတ် link လောက်တာဖြစ်စေလောက်ထားလိုက်ပါဒါဆိုရင်ဒီကောင်ရွှေ့လေဒီကောင်ကလိုက်ပြီးတော့ရွှေ့မှာဖြစ်ပါတယ်ဆိုတော့ဒီလိုနည်းနဲ့ကျွန်တော်နှကောင်လုံးကိုဆွဲထည့်လိုက်ပါမယ်ဒီဘက်ထည့်ကိုဆိုတော့ထည့်ပြီးွားရင်ဒီကောင်ကို control d နဲ့ကျွန်တော်အသေးကြီးလှုပ်မယ်လှုပ်ပြီးတော့ရင်ကျွန်တော်အောက်ခြေလေးကိုတမင်နည်းနည်းလေးလွတ်ပြီးတော့ပြလိုက်ပါမယ် okay ဒါဆိုရင်ကျွန်တော်တို့ကဒီပုံမှာကျွန်တော်တို့ဒီဖနက်ကိုဘာမှမလုပ်ပါဘူးဒီအောက်မှာရှိနေတဲ့ background ဆိုတဲ့ layer မှာကျွန်တော်တို့ဒီအပေါ်က blending mode chain တဲ့နေရာမှာ multiply ဆိုတာပြောင်းလိုက်ရုံနဲ့ကျွန်တော်တို့ background ကမြင်ကွင်းထဲကနေပျောက်သွားပြီးတော့အရေး layer လေးကကျွန်တော်တို့ရဲ့အောက်မှာရှိနေတဲ့ background ပေါ်မှာတင်ကြန်ခဲ့တာတွေ့ရပါလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အယောင်ဒီအောက်ခံအယောင်ဒီအဖြူအယမ်းမစစ်တဲ့အတွက်ကြောင့်နည်းနည်းလေးကျန်နေတာတွေ့ရပါလိမ့်မယ်။အဲ့ဒါဆိုရင်ဘာမှ trade to do လုပ်စရာမလိုပါဘူး။ဒီရှိနေတဲ့ဒီ layer ကိုကျွန်တော်တို့က control l နဲ့လင်းလိုက်ပါအကယ်၍ adjust ပြန်လုပ်ချင်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ background လေးကိုအရင်ဆုံး convert to smart object အရင်ပြောင်းပါ right click နေပြီးတော့ပေါ့နော် right click နေ convert to smart object အရင်ပြောင်းပြီးတော့မှကျွန်တော်တို့က control l နှိပ်လိုက်ပါ control l or command l ကိုရွေးလိုက်ပြီးဆိုရင်ကျွန်တော်တို့ကဒီပုံအနည်းငယ်အလင်းလေးတင်လိုက်ပြီးဆိုရတဲ့မြင်ကွင်းထဲမှာရှိနေတဲ့ကျွန်တော်တို့ကအရာကြီးဟာဖြည်းဖြည်းချင်းပျောက်သွားတာတွေ့ရပါလိမ့်မယ်။ဆိုတော့ဒါကဘာကြောင့်အဲ့ဒီကောင်ကြံနေရလဲလို့ပြောရင်ကျွန်တော်တို့ရဲ့ background ဒီမြင်တာပြောရရင်အလင်းသိပ်မလုံလောက်တဲ့အတွက်ကြောင့်အဖြူရောင်ဖြစ်ရမယ့်အစားနည်းနည်းလေးခဲဘက်သွားနေတာပါ။ multiply ဒီလုံးဝအဖြူဖြစ်မှသာလျှင်မြင်ကွင်းထဲကပျောက်တာဖြစ်ပါတယ်။နည်းနည်းသိပ်ပြီးတော့ကိုရိုက်တဲ့ဓာတ်ပုံကအလင်းသိပ်မလုံလောက်လို့ပဲဖြစ်ဖြစ်ကိုအောက်ခံခံတဲ့အဖြူရောင်ဒီအဖြူရောင်တိတ်မစစ်လို့ပဲဖြစ်ဖြစ်အဲ့လိုဖြစ်ခဲ့ရင်ကျွန်တော်တို့ကဒီအရာလေးနည်းနည်းလေးဒီလိုမျိုးလေးကြံတယ်ပေါ့နော် transparent တော့ဖြစ်သွားတယ်ဒါပေမဲ့အရာနည်းနည်းကြံတယ်အဲ့တော့ control l နဲ့ level နဲ့ကောက်ပြီးတော့ကျွန်တော်တို့ကထပ်ပြီးတော့အလင်းတင်ပေးလိုက်တဲ့အခါကျရင်ကျွန်တော်တို့မြင်ကွင်းထဲကနေခုနအရာကြီးကပျောက်သွားပါပါလိမ့်မယ်ဆိုတော့အခုဆိုရင်ကျွန်တော်ဘယ်လိုဖြစ်သွားပြီလဲဆိုတော့ဒါဒီသူ့ရဲ့ original ကျွန်တော်တို့ကြံနေတဲ့အရေးဖြစ်ပါတယ်အဲ့ဒီအရေးကိုကျွန်တော်တို့ကဖြတ်ထုတ်လိုက်တာမျိုးမဟုတ်ဘဲနဲ့အဲ့ဒီကောင်ကိုပြန်ယူပြီးတော့တုံးပြီးတော့အဲ့ဒီကောင်ကိုကျွန်တော်တို့က blending mode အနေနဲ့ multiply ကောက်ပြီးတော့ကစားလိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကလုံးဝ realistic ဖြစ်ပါတယ်သူ့ရဲ့ဖနက်ကငကိုကျတဲ့အရေးကိုကျွန်တော်တို့ကပြန်တုံးထားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီကောင်နှစ်ကောင် link လေးကျွန်တော်ပြန်ချိန်လိုက်မယ်ကိုလိုချင်တဲ့နေရာလေးရွှေ့လိုက်မယ်အခုဆိုရင်ကျွန်တော်တို့က background ကိုဒီ background mode ပဲနဲ့ထားပါတော့เนาะတခြား background တစ်ခုကျွန်တော်တို့ကောက်ထည့်လိုက်တယ်ဆိုရင်လည်းလုံးဝသူ့ရဲ့အရေးတွေက realistic အတိုင်းပဲကျွန်တော်တို့ကဂျန်ခဲ့တာတွေ့ရပါလိမ့်မယ်။အောက်မှာရှိနေတဲ့ဒီအစင်းချောင်းကဟိုဖနက်ပုံကမဟုတ်ဘူးဗျ background ကငကိုပါတဲ့ဟာဖြစ်တယ်။ဆိုတော့ဒါဒါဆိုရင်ကျွန်တော်တို့ကကိုခြိုက်တဲ့ background ခြိုက်တဲ့နေရာကိုကျွန်တော်တို့ကတယ်ဝါလို့ရပြီဖြစ်ပါတယ်။သူ့ရဲ့
nago realistic ဖြစ်နေတဲ့ nago အရေးကိုကျွန်တော်တို့ကပြန်လဲအသုံးချနိုင်ပါပြီနောက်ဆုံးတစ်ခုကတော့ကျွန်တော် cash shadow အကြောင်းကိုပြောပြပေးမှာဖြစ်ပါတယ် cash shadow ဆိုတာပစ္စည်းတစ်ခုကနေပြီးတော့ကျန်းပြင်ကိုပြန်ပြီးတော့အရေးကျတဲ့အခါမျိုးမှာကျွန်တော်တို့ကမြင်ရတတ်တဲ့ပုံစံမျိုးပေါ့နော်ဆိုတော့အခုကျွန်တော်တို့ကအလင်းတွေကဒီဘက်ကနေလာတယ်အဲ့တော့ကျွန်တော်တို့ဒီဘူးကနေပြီးတော့ဒီဘက်ကိုအရေးခက်ရှည်ရှည်ပြန်ပြီးတော့ထွက်တဲ့ပုံစံမျိုးလေးလုပ်ကြည့်အောင်အဲ့ဒါဆိုရင်ဒီမှာကကျွန်တော်တို့ကဘူးလေယာရှိအဲ့ဘူးလေယာရဲ့အပေါ်ဘက်မှာကျွန်တော် layer new တစ်ခုခေါ်လိုက်မယ်ပြီးတော့ရင်ကျွန်တော် pan two ကိုအသုံးပြုပြီးတော့ဒီဘက်ထိပ်အခြေအစွန်ပြားကနေပြီးတော့ကျွန်တော်တို့ကဆွဲပါမယ် sorry pan two မှာကျွန်တော် bat ကိုပဲရွေးထားမယ်ပြီးရင်ကျွန်တော်ဒီဘက်ထိပ်ကနေစပြီးတော့ခက်ရှည်ရှည်ကျွန်တော်ဆွဲချလိုက်မယ်အဲ့တော့ဟိုဘက်မှာလည်းကျွန်တော်တို့ကသူ့ရဲ့ဒီဘက်ကြားတဲ့ရေးဆိုတော့ကျွန်တော်တလောက်လောက်ယူလိုက်မယ်ကျွန်တော်တလောက်ကနေယူလိုက်မယ်ပြီးပြီဆိုရင်ကျွန်တော် right click နဲ့ make selection လုပ်မယ် feather နည်းနည်းလေးပဲပေးလိုက်မယ်ပေါ့နော်တစ်လောက်ပဲကျွန်တော်ပေးလိုက်မယ် feather ကိုဆိုတော့ okay နေမယ်ပြီးသွားရင်ကျွန်တော်ကဒီ layer မှာသူ့ရဲ့အပြာတွေအမှမောင်တဲ့အရောင်ပေါ့နော်အဓိကဒီကျမ်းမြန်မှာပြန်ချနေရကျွန်တော်မောင်တဲ့အရောင်မျိုးပြန်ယူလိုက်တယ်ပြီးတော့ရင်အဲ့ layer မှာကျွန်တော် order delete နဲ့ fail လုပ်ချိုက်လုပ်လိုက်ပါမယ်ဆိုတော့လုပ်လိုက်ပြီးွားရင်ကျွန်တော်တို့ကဘာဖြစ်သွားတာတွေ့ရလဲဆိုတော့ဒီအရေးကြီးကအရေးတကယ်ကျတဲ့အရေးမျိုးနဲ့တိတ်ပြီးတော့မတူသေးဘူးပေါ့နော်ဆိုတော့အဲ့တော့တကယ်ကျတဲ့အရေးမျိုးပုံတံရအောင်ကကျွန်တော်တို့ကဘာဆက်လုပ်ရမလဲဆိုတော့ဒီရှိနေတဲ့shadow ဆိုပြီးကျွန်တော်နာမည်လေးပေးလိုက်ပါမယ်ဆိုတော့ဒီ shadow ဆိုတဲ့ layer ကိုကျွန်တော်တို့လိုသလိုအတိုးလျှော့ပြန်ချိန်လို့ရအောင်ဒီ layer ကိုကျွန်တော်တို့က right click နှိပ်ပြီးတော့ convert to smart object ဆိုတာလေးကျွန်တော်ပြောင်းလိုက်ပါမယ်ပြောင်းပြီးတော့ရင်ကျွန်တော်တို့ filter ကိုသွားပါမယ်ပြီးရင် blur gallery ထဲကိုသွားပါမယ် blur gallery ထဲမှာ tilt shift ဆိုတဲ့အကောင်တစ်ခုကိုကျွန်တော်တို့ကရွေးလိုက်ပါမယ်ရွေးပြီးွားရင်ကျွန်တော်တို့ကအခုဒီမှာရှိနေတဲ့သူ့ရဲ့ဆွဲလာလိုက်ပါနော်ဒီမှာကျွန်တော်တို့ကမြင်းပြက်လေးရှိတယ်အဲ့ကောင်ကိုကျွန်တော်တို့ကတောင်းပက်လေးကိုကင်ပြီးတော့ဒေါင်လိုက်ကျွန်တော်တို့လှည့်လိုက်ပါမယ်လှည့်လိုက်ပြီးွားရင်ဒီရဲ့ဘလားရကင်တုံးကိုကျွန်တော်တို့ကတင်လိုက်ပါမယ်အဓိကဒီဟာကိုကျွန်တော်တို့ကအချင်းအချင်းပြင်လို့ရတယ်ပြီးသွားရင်ဒီမှာပြန့်သွားတဲ့ကျွန်တော်တို့ကနှုံးကိုလည်း control လုပ်လို့ရတယ်အဓိကကတော့ဒီကောင်ဘလားလောက်လိုက်တဲ့အချိန်မှာတကယ်အပြင်မှာချတဲ့အရေးတွေလိုမျိုးပေါ့နော်အနားမှာရှိတဲ့အချိန်မှာပြတ်သားပြီးတော့အဝေးရောက်တဲ့အချိန်မှာဖွယ်ပြီးတော့ခါထွက်သွားတယ်ကျွန်တော်တို့ကပုံသဏ္ဍာန်မျိုးလေးစပြီးတော့ရပါလိမ့်မယ်အဲ့တော့ကိုအရေးထားမဲ့နေရာပြတ်သားခြင်းတဲ့နေရာကိုကိုကကို control လုပ်လို့ရတယ်အရွှေ့အပြောင်းလုပ်ပြီးတော့ control လုပ်လို့ရအဓိကကတော့ထောင်ပလိုက်ပေါ့နော်သူကလဲရအရေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီရဲ့ဟိုအတန်းကိုကျွန်တော်တို့ထောင်ပလိုက်တာဖြစ်ပါတယ်နည်းနည်းလေးစောင်းမိထားတယ်ဆိုတာနောက်ဘက်ကဒီဖွာထွက်သွားတဲ့ကောင်ကိုနည်းနည်းခက်ဆောင်းဆောင်းလေးပုံစံမျိုးကိုကျွန်တော်လိုချင်တဲ့အတွက်ကြောင့်ခက်ဆောင်းဆောင်းထားလိုက်တယ်ပေါ့နော်ဆိုတော့ဒါလောက်ဆိုရင်ကျွန်တော်လိုချင်တဲ့ result မျိုးရပါပြီဒါဆိုရင် okay နဲ့လိုက်ပါမယ်ဆိုတော့ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီကောင်ကိုဒီ layer ကိုပေါ့နော်ကျွန်တော်ပို့ပြီးတော့အောက်ဂျန်ကင်းနဲ့ပို့ပြီးတော့နှစ်ဝင်သွားအောင် multiply လုပ်လိုက်ပါမယ်ဒါဆိုရင်အရေးတွေပါတွေကဟိုအောက်ကဟိုဂျန်ပြင်းကိုပို့ပြီးတော့ထိသွားပြီပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ကဝေးသွားတဲ့အချိန်မှာအရေးကနည်းနည်းခါထွက်သွားတဲ့ပုံစံမျိုးပေါ့နော်အနည်းအနည်းငယ်အနည်းငယ်ကျွန်တော်တို့ဖွဲထွက်သွားတဲ့ပုံစံမျိုးလေးလိုချင်တဲ့အတွက်ကြောင့်ကျွန်တော်ဒီကောင်ကို layer max အုပ်လိုက်မယ် fx ရဲ့ဘေးနားလေးမှာရှိပါတယ် layer max အုပ်ပြီးတော့ကျွန်တော် gradient 2ကိုယူပါမယ်ပြီးတော့ရင်ကျွန်တော်တို့က gradient 2မှာ linear style ကိုပဲယူမယ် radius style ကိုမယူဘူး linear style ကိုယူမယ်ပြီးတော့ရင်ကျွန်တော်တို့ကဒီနေရာလေးကိုမြားလေးကိုနှိပ်လိုက်ပြီးွားရင် basic ဆိုတဲ့နေရာမှာကျွန်တော် foreground to transparent ကိုရွေးပါမယ်ကျွန်တော်တို့ foreground မှာအမဲအောင်ယူထားမယ်ပြီးသွားရင် opacity ကလိုသလောက်ကျွန်တော်တို့ကအတိုးလျှော့ချိန်ပြီးတော့ဒီကောင်ကိုဒီဘက်ကနေပြီးတော့ဒီဘက်လေးကိုကျွန်တော်နည်းနည်းလေးစားချလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကအရေးကဟိုဝေးသွားတဲ့အချိန်မှာပြေထွက်သွားတဲ့ပုံစံမျိုးလေးကျွန်တော်တို့ရလာပြီးတွေ့ရပါတယ်ပြီးသွားရင်ကျွန်တော်တို့ကပစ္စည်းနဲ့နည်းနည်းကတ်တဲ့နေရာမှာအနည်းငယ်အရေးလေးတွေကပို့ပြီးတော့ထင်ရှားတဲ့ပုံသဏ္ဍာန်မျိုးကျွန်တော်လိုချင်တယ်ဒါကြောင့်မလို့အဲ့ဒါကတော့တက်တက်ပေါ့နော်ကိုထပ်ပြီးတော့လှုပ်လို့ရတဲ့ဟာက layer new တစ်ခုခေါ်လိုက်မယ်ပြီးတော့ရင်ကျွန်တော် brush လေးနဲ့ပဲခပ်ပါပါလေးပဲဒီနန်းလေးမှာအချောင်းလေးပပလေးကျွန်တော်ဆွဲလိုက်မယ်အ
young raw, conna, you eat a young tajan or poor numma, a young mutant or julime, pido and clip pivio genodinalima, or the checklin nay be ship pivio debago, checklin nay de kama genoa, or champion nay tea sabiro, or gunny de filemu yare, bonsa muli sabi miabi, the nail each not tajime, obviously nang a tashoviro, kajiji, the chella, talo lime. That's so in genoa, ya wutune. Nisade Niyama, Pobido, Tinshare Bonsa Mujanorua, Yala, or Diba Chamale, Jamian Tinida, Pide Dwaja, a Nenge, Aramuli, Telime, General Obsidian, Neng and Deme, Bidoi, Shifko Pida, Glit the Chane, Bido and Diba Mark, Glit the Chane Bido, Swede de Kama, Auchine, Gabido Genorua, Tisane, a Ye Bonsa Muli, Sabiro, Kanzababi. That's so in genorua, a Piema genorua. A lint kuane viro, boo, tibiro, tipama, yip bian chare, cast shadow, bonsamu, yadavi pepare. Gay, that's so you know, boro shop ma, a yellow ni lemu jamu, di dobilo temare. Telomu graphic designer, the signe, tutorial webpip, things are webpipono, so dario genoro at the woman lila, gene, so you know, genoro donado, peche, messenjama, graphic design. Attend you, layout, songs and mare, along Jesu de mare, now tap video remap and do you want to be up.